โอเคว่ะทีนี้กาลิก็รอลีเซนก็ชูบ่เนาะพี่ก็เจ้าเนี่ยอันนี้ซ้อตังเงินဖြစ်တယ်ตังเงินချင်းลีโยโกไรก็เลยဒီมาပေါင်းတယ်တူဆောင်းတော့တယ်သူရဲ့ပထမဦးဆုံးကျုံတင်ကားကြီးဖြစ်တဲ့အတွက်လည်းလာရောက်ပြီးတော့ဝင်းရင်တာပါဟုတ်ဒီကားနဲ့ပတ်သက်ပြီးတော့ဗောနော်ဟိုသူကတော့သူတို့ဒီကားတွေရိုက်နေတုန်းကကျွန်တော်တို့ရှူတင်အောင်သွားလို့မရခဲ့ဘူးဗောနော်သူတို့အရန်စီကန်းကြီးတယ်အာပြီးတော့သူကသူကိုယ်တိုင်ကလည်းဒီတရုတ်ဆောင်နဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တခါမှမမေးခဲ့ဘူးအာသူပတ်သက်တူပဲဒါဟိုသူလိုတဲ့ဟာလေးတွေဗောနော်ဒီဟာလေးကိုဘယ်လိုဖတ်ရလဲအဲ့လောက်လည်းပဲကျွန်တော်မေးတယ်ဗောနော်အဲ့လိုဆိုတော့ဟိုသူတို့လည်းအရန်ကိုစ조사ထားမယ်ဆိုတော့ယုံကြည်တယ်အဲ့ဒီတုန်းကဆိုလို့ရှိရင်လည်းအကားနဲ့ပတ်သက်ပြီးတော့ဒီလူငယ်တွေအားလုံးဆိုလို့ရှိရင်တချို့ဆိုအနိုင်20လောက်ကိုသူတို့တနည်းကိုအချင်းကြတာကြားခဲ့တယ်ဗောနော်အဲ့လိုဆိုတော့ဒီကားလေးကဒါတကယ်ဟိုလူငယ်တွေအတွက်ဒါခွန်အားလေးတစ်ခုရစီမဲ့ကားလို့လည်းယုံကြည်ပါတယ်ဟုတ်တကယ်ချင်းလီယိုဒီထက်မကအောင်မြင်မှုရပါစေဒီပထမအဆုံးကားကနေပြီးတော့နောက်ထပ်ရုပ်ရှင်ကားကြီးများစွာလည်းရည်ကူးနိုင်ပါစေအာသူကအခုဒီတကူတော့အခွေအတွက်သူအရန်စ조사နေတယ်ဗောနော်အဲ့ဒီအတွက်လည်းအာဒီပစံလုံလောက်တဲ့ပစံစပွန်ဆာပေါ့နော်ရပြီးတော့အမြန်ထုတ်နိုင်ပါသေးလို့ဆုမွေတော့ပြလိုက်ပါတယ်ဒီကားထဲမှာတော့သူကအဲ့လိုနည်းနည်းမာနချီးတယ်အဲ့လိုနည်းနည်းမောင်းမာတဲ့ပုံစံပေါ့နော်အပြင်မှာလည်းအဲ့လိုပါပဲဩနောက်တာပါဟိုအပြင်မှာလည်းတိတ်မတူပါဘူးဒါပေမဲ့သူ့အနေနဲ့လည်းအာဒါတော်တော်လေးစ조사ထားရမယ်ထင်တယ်ဒီကာရက်တာဝင်ဖို့အတွက်ပေါ့နော်ဒါကြောင့်မို့လို့အဲသူ့တော့တကယ်ရင်ခုန်မိပါတယ်ဘာခါမှအဲ့လိုမျိုးကိုနဲ့ယင်းကြီးရဲ့တကယ်ချင်းတွေအဲ့လိုဒီရုပ်ရှင်ကားရိုက်တာဒါကျွန်တော်တို့လည်းပထမအဦးဆုံးပဲဆိုကျွန်တော်တို့ဒီရုပ်ရှင်ကားရိုက်တဲ့တောက်လျှောက်ကသူကလိုက်ပါဝင်ပေးတယ်တချို့ဘယ်တော့ရင်ခင်ဖို့ကောင်းလဲဆိုဟိုတလောကကျွန်တော်ကားကြီးရိုက်တယ်ကားကြီးရိုက်တော့ဟိုဟာအောင်မြင်မြင်နဲ့မိနေပေါ့နော်ရိုက်တော့အဲ့ချိန်မှာတော့သူကတောက်လျှောက်အဲ့လိုဟိုလိုက်ပြီးတော့အထုတ်လိုက်ဆွဲပေးတယ်ဒါသူမျက်နှာရင်းနဲ့ပေါ့နော်ဒီ Star Wars တုန်းကလည်းသူကလိုက်ပြီးတော့ဟိုကျွန်တော်ရေဆိုးရေအသီးဆိုးအသီးမုန်းဆိုးမို့သူကအဲ့လိုလိုက်ကူညီပြီးတော့ဒီတက်ကောင်းတဲ့ငွေချင်းမရှိဘူးပေါ့နော်ဒါကြောင့်မို့လို့ကျွန်တော်နေနေလဲလာပြီးတော့ဝင်ရတာပါအဲတငယ်ချင်းလီယိုနဲ့ကဘာအမတ်တရားရှိလဲဆိုတော့အဲသူအိမ်မက်ဆောင်ရမှာဟိုဝင်းနာရတော့ပေါ့နော်နံပါတ်1ရတော့ကအရန်ဝမ်းတာပြီးတော့အဲဒီအဲ့တော့ live မှာလဲပါသွားတယ်အရန်သူ့ကိုပျော်ပြီးတော့ဟိုသူ့နန်းလိုက်တယ်ပေါ့နော်အဲ့နန်းလိုက်တဲ့ဟာကကိုကလည်းမမြင်ဘူးဆိုပြီးတော့ဒီလိုပဲဒီလိုပဲ fighting ဆိုပြီးတော့ congratulation လုပ်လိုက်တဲ့ဟာကြီးကအဲ့အချိန်မှာပဲ quality camera ကကျွန်တော်တို့နေရာကိုပန်ထားတဲ့ဟာနဲ့ပေါ့နော်အဲ live ပါလာတာပေါ့နော်အဲ့လေးတကူကတော့အမတ်တရားတော့ဖြစ်သွားပါတယ်ဟုတ်အခုလက်တလောကကျွန်တော်ဟိုဥဇာကနာနဲ့ပေါ့နော်ရှင်လက်ရဲ့ကျွန်တော်ရဲ့အဲနောက်တခြားတေးဥဆောင်တွေရဲ့ပေါ့နော်ကာကြီးတကာရိုက်ဖို့ကျွန်တော်စူးစမ်းနေပါတယ်အခုကျွန်တော်တို့မိုးရသည်ရောခဏဆောင်နေရပေါ့နော်မိုးဆောင်နေတယ်ပူလဲပူရဖြစ်တဲ့အတွက်ဒါမိုးရသည်ပြီးမှပဲဒီတခြားလေးစာရိုက်ဖြစ်မဲ့ထင်ပါတယ်ဗျာဟုတ်အာဇလန်းကတော့ဟိုဥဇာကနာရဲ့ဇက်ပဲပေါ့နော်ပြီးတော့ဒရမာပြီးတော့အမ်အခုလိုပဲအကအလေးပါအကတော့ဒီလိုလူငယ်အကတော့မဟုတ်ဘူးပေါ့နော်အဓိကရှင်လက်အတွက်တကယ်ကိုကျိုးစားရမယ့် character ပါသူ့အတွက်တော့ပုံရင်ခုံပါတယ်ဟုတ်ဩဟုတ်တယ်နှာခမ်းမွေးရိတ်လိုက်တာတော့ကြာဟိုရင့်နေလို့ပြောနေတာဆိုဟုတ်လူကလူကျင်တာလေးမြင်ကျင်ပါအောင်ဒါအသက်လည်းကြီးလာပြီဆိုတော့ဟုတ်ကဲ့ရာဘယ်ရလဲဩမဟုတ်စိတ်လားဩမနဲ့ပြောဘာဖြစ်လို့လဲဆိုတော့ဟိုဟာ3ရက်လောက်ဆိုရင်ပြန်ပေါက်လာတာဆိုတော့လေအဲ့ကြောင့်တိတ်တော့မနဲ့ပြောပါဘူးဟုတ်ဟာကျေးဇူးတင်ပါတယ် thank you ပါဟုတ်ကဲ့ okay ပါဒီကနေ့မှာဒါကျွန်တော်တို့လေးစံကကြိုးပေါ့နော် pressure တွေကိုတက်ရောက်ဖြစ်ပါတယ်ဒီကားမှာလူငယ်တွေအများကြီးစ조사ထားကြပါတယ်ဒီတောင်းရဲ့ချစ်ပရိသတ်တွေကိုအောင်လေးလီယိုအင်ဂျယ်လာမောအဲလစ်ဆုံပေါ့နော်သူတို့ရဲ့ချစ်ပရိသတ်တွေအကုန်လုံးလည်းဒီကားကိုလာရောက်ပြီးတော့အားပေးကြပါပြီးတော့ပေါ့နော်စိတ်ကောင်းစားနေပဲဒီ director ကတော့ဟိုဒီနေရာမှာမရှိနိုင်ဘူးပေါ့နော်သူကွယ်လွန်သွားပြီဖြစ်တယ်ဆိုတော့ဒီကားလေးကလည်းလုံးဝသူတို့ဒီ cast တွေအကုန်လုံးအမှတ်တရပါဘောနော်ဒါကျွန်တော်ဆိုလည်းဒီ director နဲ့တောင်တေချာမငင်းနေခဲ့ပေမဲ့တွေ့ခဲ့တဲ့ရက်ပိုင်းမှာလည်းတကယ်ကိုသူ့ရဲ့အလုပ်ပေါ်မှာထားတဲ့စေတနာကကျွန်တော်တကယ်သင်ယူရရှိခဲ့တယ်ဘောနော်ဒါကြောင့်မို့လို့ဒီလူငယ်တွေအတွက်ခွန်အားဖြစ်စေမဲ့လေးစံကားကြိုးရွှင်ကားကိုလာရောက်ပြီးတော့အားပေးကြပါ enjoy လုပ်ပါလို့ဖိတ်ခေါ်ပါတယ်ခင်ဗျ